ပတ်စံလေးဝင်လာတဲ့ခါမှာ thank you many I love you many mindset ပေါ့เนาะဘယ်ပတ်စံကိုချစ်တယ်ပတ်စံကိုကျေးဇူးတင်တယ်အခုလိုမျိုးကိုယ်ဘဝတွေဝင်လာပြီးတဲ့အတွက်အဲ့တော့ဒီချက်အများကြီးအဖော်ပေါင်းတဲ့ခေါ်လာပေးပါဟိုပါတယ်အဲ့လိုမျိုးပြောရတဲ့ဆွေးတက်ကလေအဲ့တော့တချို့တော့ယူနက်နဲ့ထင်လဲထင်ပဲပေါ့เนาะဒါပေမဲ့ဆွေးတက်ရဲ့ဒါဟိုစိတ်ပိုင်းဆိုင်ခံယူချက်ပေါ့အဲ့တော့ဘယ်ရာဖြစ်ဖြစ်သူကဒီကျေးဇူးတင်တဲ့စိတ်နဲ့နေတဲ့ခ
ဆိုတော့အမှန်တမ်းပြောရအောင်အစကတော့အရင်စီစစ်တဲ့အထက်မှာတော့မပါပါဘူးဒါပေမဲ့ပြပြနဲ့မေရတော့သူတို့ကစနစ်တကျ၃ဆွဲတဲ့အထက်မှာပါပါတယ်အဲဆိုတော့ကတော့အဲတကူကူဆိုလို့ရှိရင်ရှာလာတဲ့ပတ်စံကိုမေကိုခလွဲထည့်လိုက်ရဆိုလို့ရှိရင်မေ၃အိမ်အတွက်လိုရတယ်မေ၃အဖေကျမကြီးတို့အမေကျမကြီးတို့လိုရတယ်လေ၃အဖွားတို့လည်း၃အဲအဓိကကတော့လေကိုကဘယ်လိုပြောမလဲတခါကျလို့ရှိရင်ကိုရဲ့ ထိုင်ဦးချက်ကအိမ်မှာအကြီးဖြစ်နေတဲ့ခါကျတော့ငါရှာတဲ့ပတ်စံကငါ့ကိုဒီချိန်ထိပြုထောင်ပေးလာတယ်ငါမိဘနှစ်ပါးပေါ့နော်ကိုမိဘနှစ်ပါးကိုခွာအတွက်ကိုအပြန်လုတ်ပေးနိုင်တဲ့အင်အားတစ်ခုဖြစ်စေခြင်းနဲ့ဟိုဆိုတော့ကြံတဲ့ဟာတွေကတော့ဒါမိဘပေါ်မှာဆိုတော့စိတ်ပိုင်းဆိုင်ရာအဖြစ်သိကြတာတွေလည်းရှိပါတယ်ဒါပေမဲ့လည်းဟိုကိုရှာနိုင်လာတဲ့အမောင့်လေးတစ်ခုအပေါ်မှာအမေတ
လေးနှစ်ခုထားထားတယ်အဲ့မှာကျတော့အမြဲတမ်းဖရားရဲ့ဝေယဝစ္စနောက်ပြီးတော့အလှူကိစ္စပေါ့ဂျန်နဲ့ဟာတော့မေဖယ်ပေးပါမေလည်းဖယ်ပေးတယ်အဲ့ဒါပြီးရဲ့ခါကျတော့ဟိုဂျန်နဲ့ဟာတော့မေလို့တို့သုံးပါပေါ့နော်ဂျန်နာတော့ကိုယ်တည်းအရင်သုံးကျင်တဲ့ခါပြီးတော့မေဆက်လက်ဖြင့်ပြန်တောင်းရတာပေါ့မေဒီပုစံလေးနဲ့ပေးပါဦးပေါ့တည်ရဲ့မလားအဲ့ကြလည်းမေပေးပါတယ်အဲအဓိကတော့အဲ့လိုမျိုးဟိုဘယ်လိုပြောရမလဲဆိုတဲ့ခါကျတော့အစာပိုင်းကိုယ့်ရဲ့အဲစိတ်ထဲမှာဆိုလို့ရှိရင်အော်ဒီလိုပဲငါရှာနာပဲရှာနေရပဲဆိုပေမဲ့လေပတ်စံဆိုလည်းရှာလွယ်တဲ့အခါလည်းအဖေပြောတယ်လို့ပေါ့နော်တမီးပတ်စံဆိုအမြဲရှာလွယ်နေရမျိုးတော့လည်းမဟုတ်ဘူးရှာလွယ်တဲ့အခါမျိုးလည်းရှိမယ်ရှာခတ်တဲ့အခါမျိုးလည်းရှိမယ်အဲ့တော့ခုနှစ်ထဲကိုပတ်စံရောက်လာတဲ့အခါမှာဒီပတ်စံဝေကြီးကိုတံမိုးထားပြီးတော့ကိုယ်ဆူဆောင်းတတ်ရတယ်ပတ်စံဆိုလည်းကိုယ်ကချစ်မှသူ့ကိုကိုသူကကိုယ်ပြန်ချစ်တာဆိုအဟုတ်ပဲပေါ့နော်ခုနကမှဆို many mind set ဆိုတော့ယုံကြည်လာတာပေါ့ခုနှစ်ထဲကိုပတ်စံလေးရတဲ့အခါမှာတစ်ထောင်မင်းရနှစ်ထောင်မင်းရအဲ့ပတ်စံလေးကိုအဲ့ထဲမှာစစနေတကြထဲတက်လာတယ်။အာနောက်ပြီးတော့ဟိုစူတာတို့ဆိုလို့ရှိရင်ဒါအခုနောက်ပိုင်းခေတ်စားလာတဲ့ဒီဟိုစိတ်ပိုင်းဆိုင်ရာမက်သက်တွေပေါ့နော်။အဲဒီပတ်စံနဲ့ပတ်သက်လို့အချို့ပြောကြတယ်ဝင်းမရှိဘူးဝင်းမရှိဘူးတလက်နာညီရပဲနော်။အားပတ်စံနဲ့ကုံလိုက်တာစိတ်ညစ်တယ်ပေါ့။ဆိုအဲ့ဒီကအဲတိတ်တမိတ်တွေမညီကောင်းပေါ့နော်။ဆိုတော့အဲ့ဟာဒီနောက်ပိုင်းစူတက်ကဘယ်လိုလဲဆိုတော့ကိုဘာသာရဲ့လောက်လာတဲ့အပေါ်မှာအဲပတ်စံဆိုလို့ရှိရင်တုံတုံပတ်စံမရှိဘူးစိတ်ညစ်လိုက်တာတို့အဲပတ်စံနဲ့ပတ်သက်တဲ့ပြဿနာကိုဖြစ်နေရပဲလေဆွဲလို့ဆိုလို့ရှိရင်ဒါရင်ဖန်ခါဖြစ်တာပဲအခက်ခဲဆိုတာကြုံလာပဲအဲအများနဲ့မငြင်းနေတော့ဘောနော်ပတ်စံလေးဝင်လာတဲ့ခါမှာ thank you many i love you many mindset ပေါ့နော်ပတ်စံကိုချစ်တယ်ပတ်စံကိုကျေးဇူးတင်တယ်အခုလိုမျိုးကိုယ့်ဘဝတွေဝင်လာပြီးတဲ့အတွက်အဲ့တော့ဒီချက်အများကြီးအဖော်ပေါင်းနဲ့ခေါ်လာပေးပါဘဝတွေအဲအဲ့လိုမျိုးပြောရဲဆွတ်တက်ကလေအဲ့တော့တချို့တော့ယူနက်နဲ့ထင်လဲထင်မယ်ပေါ့နော်ဒါပေမဲ့ဆွတ်ရဲ့ဒါဟိုစိတ်ပိုင်းဆိုင်ခံယူချက်ပေါ့ဟိုဘယ်လိုပြောရမလဲဆိုတဲ့အခါကျတော့เออดิโลမျိုးเออกุบวะเรก็วินลาไปได้ไอ้ตัวบ่อ่ะมาก้องชิ้นนี่บ่เนาะงวยมาหมดป่าวตะชาตะชาก็ก้องชิ้นนี่บ่อ่ะลูกก้องเตียววินลาได้ဖြစ်ๆตะชาก็โหเลวิยตนาเลนี่วินลาได้ဖြစ်ๆอาสาตอกก้องนี่ซ่าได้คามาแล้วไอ้อาสาตอกนี่เจซุตินได้แหละเอ้ออ่ะอะโลคอนเซ็ปต์ตะคู่เว้ยเออเบยาဖြစ်ๆตัวอ่ะดีเจซุตินเนี่ยใส่เนี่ยในคาจ้ะรอเออกูจิเนี่ยบ่เนาะกูส่องจิเนี่ยยูนิเวิร์สก็นี่ပြီးတော့กูอะก้องซ้องอย่างเปลี่ยนฉะไปเลยสรุปเลยบ่ไอ้ยุ่งดีแจกกูนอกไปมาค่อยๆมาๆท้าได้พอซิทีฟมายด์เซตเนี่ยလက်နိုင်ဆုံးမကောင်းတဲ့အတွေးဆိုတော့ဝင်တာပဲစက္ကမလန့်လေဒါပေမဲ့ရအောင်ဖဲထုတ်တယ်အာပတ်စံကိုတတိယမှာသုံးလိုက်မိပြီလို့သုံးလိုက်မိရဲ့တခါကျလည်းကျမ်းမာရေးရထွက်သွားရဲ့ရှိရဲ့အဲ့ခါကျဟာပတ်စံလည်းကုန်လိုက်ကြအာယုံမပြောတော့ဘူးအော်အေးဘော်လီသူလည်းထွက်သွားကြပါပေါ့နော်သူထွက်သွားတဲ့အခါမှာလည်းကောတသားကြီးထွက်သွားခဲ့ပေးလိုက်တယ်ပြီးရင်နှစ်ဆပြောင်းလာမယ်ပေါ့အဲ့လိုမျိုးပေါ့အဲ့လိုမျိုးပေါ့အဲ့လို concept နဲ့နေလိုက်တယ်အဲ့လိုနေလိုက်တဲ့ခါကျတော့လေစိတ်လည်းချမ်းသာတယ်ပြီးတော့အဲ့လိုကိုကကောင်းတဲ့စိတ်နဲ့အမြဲနေနေတဲ့ခါကျတော့ကိုယ့်ဘေးနားမှာအဲ့လိုကောင်းတဲ့ energy လေးတွေရလာလို့လားတော့မသိဘူးအဲ့လိုကောင်းတာကိုဖြစ်တယ်လို့ဆိုတာခံစားရတာပေါ့နော်ဟိုဒီလိုပါပဲဘဝကြီးဆိုတာသိရမလားဟိုတာလိုက်နာလိုက်နဲ့သွားနေကြရတာလူတွေကမိသားစုတွေမှာမြို့ပေါ်ပေါ်နော်အဲစိတ်ချမ်းသာလိုက်စိတ်ပူပင်စရာရှိလာလိုက်ဆိုတော့အဲကိုရဲ့စကားလေးတစ်ခွန်းကြောင့်ကိုအတွေးလေးတစ်ခုကြောင့်ကိုမိသားစုပဲဖြစ်ဖြစ်ဘေးနားလည်းပျော်သွားဆိုကိုစိတ်ချမ်းသာတာပဲလေအားကြောင့်လို့ကိုစိတ်ကိုပျော်ပျော်ပဲနေလိုက်တယ်အဲ့လိုမျိုးဟုတ်ကဲ့ငွေကြီးငွေကြီးဆီမှာဘာသာမျိုး
มาดากงลงดาเว้ยเมมี่อไลดาเว้ยเมมี่อไลดาเมมี่อ่ะตัวซีแมนอ่ะป่ะเนาะเมนเนี่ยเพยบ่ไม่เอาลงตัวซีแมนจ้าอ่ะป่ะเออสรุปก็จ้าว่าเออสรุปก็กูจาลุยอะไรหาเลยมันเนี่ยเมมี่อไลดาป่ะเว้ยตัวเนี่ยเนาะเลยเปลี่ยนดาวมีตรงไลดาป่ะเนาะเออเมนเนี่ยเป็นเลยสุบไปบ่าเลยตัวนี้ไอ้เหล่าเนี้ยป่ะสรุปว่าบ่รู้ว่าเป็นกูมีบ้านแต่ว่ากูไปหน้ามาไอ้เหล่านี้ชื่อเนี่ยสรุปแล้วสิ่งที่กูว่าเว้ยเจซุห
ne ngwe yo tan mo le tha de se chin ne pi ye kha ja ro di ngwe ya la lo shin yin a mye de ho di ngwe ya la de paw ma a taw ma tat nai ne lo ba ta khu ne ma hou phe ne ko ya la de ngwe le ye paw ma kaung mu ku tu ni pyan lout da myo lo no a la myo kaisa a chi le mhot bu paw ma ngat kle a sa jwe da myo lo khwe le a sa jwe da myo lo ko pe na loan ne tu de ho eh ho san si sa lu lai da myo lo paw no pya ma so lo shin no ho pan ta khu pye de paw san myo paw a lo myo paw a lu le le so a lo long ni sei chin ne ma so ko si ma yauk la de ko ye pasan ni ya so lo shin kaung ne yan ma si sin ne kaung ne ni ya twa pyan thong ne paw no eh a lo myo paw so re ka ja ro ho pasan le ko le tan mo tha me so lo shin no le eh pasan le ko pyan mi tan mo tha ma me le no a lo le ro ma chin ma ye shin ha loan mi ya lo sha mu wa ro su the tchin le tik le twa po shi de ait twa a pe ba salan dwe le ya ro naw nit the ma be tet phit me tin ma de a ro su the salan dwe le sa myon ni de tu re twa ko le ဇလန်တွေထွက်လာလို့ရှိရင်အဲနှစ်ဆပိုချစ်ပြီးတော့အားပေးပေးပါလို့အားလုံးတောင်းဆိုပါတယ်ရှင်အဲကြည့်ရှုနေတဲ့ပရိသတ်တွေအားလုံးရှင်းလင်းချမ်းမြေပါစေကျေးဇူးများရေးတင်ပါတယ်